အလုံးမဲမင်္ဂလာပါရှင် TMK မြန်မာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီတစ်ခေါက်မှာတင်ဆက်ပေးမယ့်ပရလောကဇာတ်လမ်းလေးကတော့စာရေးသူတန်မြင့်ဦးရေးသားထားတဲ့ကြောက်စရာတည်းရဲ့ဆိုတဲ့ပရလောကဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုတော့ကျွန်မချစ်စွာတင်ဆက်ပေးသွားမှာပါရှင်သွေးလိုက်တယ်မို့မနဲ့မိုးလင်းကလေးအားစပြီးရွာချနေလိုက်တယ်မို့ဖြစ်ပါတယ်ဒီမို့ကိုမကြမီတိတ်သွားလိမ့်မယ်လို့အထင်ရှိခဲ့တာကြောင့်ဒီခီးကိုသူစတင်ထွက်ခဲ့ခြင်းမှာသူသွားရမယ်ခီးကမြိုင်သားရစီကိုအရောက်ဖြစ်ပါတယ်။အဲ့ဒီရွာစီကိုရောက်ဖို့အတွက်ကားကိုအစစ်မပြတ်မောင်းနှင်နေတာတညာနဲ့တနေ့ခီးနှစ်ရာမှဖြစ်ပါတယ်။ကြားထဲမှာမြိုင်သားကိုရောက်ရှိဖို့အတွက်ခီးမာရကိုကြော်ဖြတ်ရအောင်မှဖြစ်ပါတယ်။ခီးမာရဆိုတဲ့၎င်းနေမြေကနာမည်ကြီးလူပြောများပါတယ်။လူပြောများတဲ့ဆိုရမှာကောင်းတဲ့နဲ့နာမည်ကြီးတာလူပြောများတာမျိုးမဟုတ်ပါ။၎င်းခီးမာရနဲ့တဝိုက်မှာကျန်တဲ့တရေတွေပေါ်များတယ်လို့နာမည်ကြီးခြင်းဖြစ်ပါတယ်။သူတငယ်ချင်းချို့က၎င်းခေမာရာကိုဖျက်တမ်းခဲ့ရစဉ်ကကြုံတွေ့ခဲ့ရတာတွေကိုသူ့ကိုပြန်ပြီးဖောက်သေးချခဲ့ပူတာကြောင့်ဒီအကြောင်းတွေကိုသိထားရခြင်းဖြစ်ပါတယ်။ဒီလိုကွာမြတ်သူရ။လွန်ခဲ့တဲ့တလလောက်ကပေါ့ကွာ။ကိစ္စတစ်ခုနဲ့မြိုင်သားရောက်သွားတာ။ငါကောင်းငါကိုယ်တိုင်မောင်းပြီးတော့သွားခဲ့တာ။ငါစပြီးထွက်လာတော့မနဲ့မိုးလင်းသုံးနိုင်တတ်တာပေါ့ကွာ။ငါလည်းမြိုင်သားရောက်ရောက်ချင်စိတ်စုံနဲ့ကောင်းအစစ်မပြတ်မောင်းလိုက်တာ။မြိုင်သားရောင်မရောက်ခင်လမ်းခွလက်မတင်မိုးကတဖြည်းဖြည်းနဲ့ချုပ်လာတယ်။နေခင်းအလင်းရောင်ပျောက်သွားပြီးတော့ညရောင်ကနေရယူလာတာကွာ။အဲခီမာရကိုရောက်ခါနေကြမှာပဝင်းကျင်တစ်ခုလုံးဟာလုံးဝအလင်းရောင်မရှိတော့တဲ့လောက်ကိုပိတ်ပိတ်မှောင်သွားတယ်။ဒီတော့ငါလည်းကောက်မီးထွင်းပြီးတော့မောင်းရတာပေါ့ကွာ။အဲစကားဖြတ်ပြီးပြောရအောင်မယ်။အဲ့ဒီတော့ကငါခီမာရကြောင့်ဘာမှမသိရသေးတဲ့ချိန်ငါခီမာရတဲကိုစပြီးတော့ရှောက်သွားတဲ့ချိန်မှာတော့အမောင်ဆုံးအပိုင်းကိုရောက်နေပြီ။ကားလမ်းတစ်လျှောက်မှာလည်းလူရိုက်လူရောင်ဆိုလို့လုံးဝမတွေ့ရအောင်။အေးကားအသွားလောက်လည်းမတွေ့ရတော့။ပဝင်းကျင်တစ်ခုလုံးကလည်းတိတ်ဆိတ်ငြိမ်သက်နေတာ။ရောက်ချင်တဲ့စိတ်စောနဲ့သာခရီးထွက်လာခဲ့တာ။တကယ်တမ်းကျတော့ဒီလန်းခီးကကြောက်သေးတော့လို့သိကောင်းတာမဟုတ်ဘူးကွာ။အေးခီမာရောစပြီးအဝင်မှာပဲ။ပြဿနာစတော့တာပဲဟိ။ငါအတွင်းနဲ့ငါကောက်အမြန်မောင်းလာလိုက်မိတယ်။လမ်းတင်နေအောင်ရောက်တော့တကယ်လို့အဖြစ်ရဝစ်စင်ထားတဲ့မျိုးသမီးလေးတယောက်ကပြုံးစုံမှောင်ရွှေထက်ထွက်လာပြီ။လမ်းမလဲကောင်မှရက်လိုက်လို့ငါကောက်လက်ပြပြီးတားတယ်။ငါလည်းပြုံးခွင်းနဲ့ဆိုတော့အသေးလေးထိတ်လန့်သွားတာပေါ့ကွာ။အရှိန်နဲ့ပြေးနေတဲ့ငါကားရဲ့ဘရိတ်ကိုလည်းငါဆောင်းနှင်းချပစ်တယ်။အံ့ဩစရာကောင်းတာငါရဲ့ကားအဲ့ဒီအဝတ်စားဖြူနဲ့မျိုးသမီးရဲ့လက်တလုံးလောက်အလုံးမှာရက်သွားတာပဲ။ရက်သွားတာမှလေရိုးရိုးရက်တာမဟုတ်ဘူးနော်။ကားဆက်ပါတစ်ခါလေးသိသွားတာ။အနည်းကဆုံနေရာကိုရောက်တော့မှကားမီးအောင်နဲ့အဲ့ဒီအမျိုးသမီးရဲ့မျက်နှာငါတိတိကျကျတွေ့ရတယ်။မိုးရင်စင်းနဲ့မီးအောင်ရဲ့လင်းအောင်ကြမှာမြင်နေရတဲ့အဲ့ဒီအမျိုးသမီးရဲ့မျက်နှာလေးဖြူနှုတ်ပြီးတော့အင်မတန်ချိုးတာကွာ။ဒီလောက်ချုံမောလာပါတဲ့မျိုးသမီးကိုတွေ့လိုက်ရတော့ငါစိတ်ထဲမှာတော်တော်ထူးဆန်းသွားတာတော့မှန်မယ်။အဲ့ဒီတော့ကငါရဲ့စိတ်ထဲမှာထူးဆန်းသွားတယ်ဆိုတာထက်ပိုပြီးတော့မတွေးမတက်ဘူးလေကွာ။ဆိုပါတော့ကွာ။ဇလုံးဆက်ရအောင်ကောက်ရပ်ပေးလိုက်တာနဲ့အဲ့ဒီအမျိုးသမီးကကောက်ကွေးပက်ပြီးငါကားတကားနောက်တိုးကပ်လာတယ်။တကယ်တော့ငါကားကမြိုင်သားရဘက်ကိုရောက်မယ်ဆိုရင်ကားကြုံလိုက်ချင်တယ်ဆိုတဲ့ကြောင့်ပြောရမှလေ။ငါကဘာမှမပြောခင်ကားတကားကိုဖွင့်ပြီးငါရဲ့ဘေးနားမှာစိတ်ကနေဝင်ထိုင်တယ်။တော်တော်အတင်းရတဲ့မျိုးသမီးပဲဆိုပြီးငါစိတ်ထဲမှာတွေးမိရင်ကထူးဆန်းတာတခုသွားပြီးတတိပြုတ်မိတယ်။အဲ့ဒါပါလေဆိုတော့မိုးရီတလောက်သဲကြီးမဲကြီးရွာချနေတာတော့အဲ့ဒီအမျိုးသမီးရဲ့ကိုလုံးမှာမိုးရတစ်စက်မှမတင်တာပဲငါစိတ်ထဲကတွေ့ ਉ အဲ့ဒီအမျိုးသမီးကတိသွားတယ်လို့ ਨੇ ဟောဘာလန်းပြောလဲသိလားဘာလဲရှင်ရရွှေစင်းရဲ့ကိုပေါ်မှာဘာဖြစ်လို့မိုးရတွေရှိနေတာလဲဆိုပြီးတွေးနေရလားကဲအဲ့လိုပြောတယ်ဗျအဲ့ဒါနဲ့ငါလည်းကောင်းကင်ငိမ့်ပြလိုက်တယ်ဗဇက်ကတော့ဘာမှမပြောဖြစ်လိုက်ဘူးဒီတော့အမျိုးသမီးကဘာစစ်ပြောတယ်ထင်လဲရွှေစင်းရဲ့ကိုမှာဘာကြောင့်မိုးရမစိုးတာလဲဆိုတာနောက်တော့ရှင်သိလာမှာပေါ့ကဲပါရှင်ကောင်းတော့မောင်းပါတော့အဲ့လိုပြောရနေငါလည်းကောက်ပြန်မောင်းပြီးတော့ထွက်လာခဲ့တယ်လမ်းတစ်လျှောက်လုံးငါတို့နှစ်ယောက်လုံးစကားတစ်ခုမှမပြောကြဘူးသူတော့မသိဘူးကွာငါတော့အဲ့ဒီအမျိုးသမီးကြောင့်တလန်လုံးတွေးလာတာလူမနီသူမနီဒီလိုခေါင်းတဲ့နေရာမျိုးမှာရှုပ်တည့်ပေါ်လာတဲ့အမျိုးသမီးနဲ့ပတ်သက်ပြီးငါတွေးရတော့မယ်လေထူးဆန်းတာငါစိတ်ထင်မှာတွေးနေသည်များတွေးတယ်ကိုအဲ့ဒီမျိုးသမီးကကြိုးပြီးသိနေတာပဲငါစိတ်ထဲမှာတော်တော်ထူးဆန်းသွားတယ်။ငါရဲ့စိတ်ထဲမှာသူ့ကိုနည်းနည်းပါးပါးလေးတင်ကာမကင်ဖြစ်မိတာတော့မှန်မယ်။က
Kau mau lagi dah gua, terdoli jaro. Kau ni mana entah muka lagi deh. Ini macam apa? Mui ni, mui ni gua. Si mui ni lulu, pen ni lulu. Belu anak leh surap job jaya marang, kekeke pe. Ngaji tema, eri amu tu mina pada bi. Tengah makan si dia, buh biru mian lari. Eri tema we, amu tu mian sekarang sambil biru. Si, si senjang, bapa mami dah ulah. Nyai muncul mui ada ma, si ye kau kacung si bi. Yang tanya apa jang tua jenah leh suraku ya, si mami dah ulah. Tu mami dah ngah pi mami mui. Bapa jenuh leh surah. Di amu tu mina sekarang pujah ma, ngan lu lini dah. Ngaku ngah wen lini dah gua. Dikurang sih. Ngaji tema pujah kanzah ni ada gua. Di amu tu mina alung tini dah. Ngaji gua an orang ram meme. Amu tu mina sekarang pujah pujah ni. Di kemarau ye janggu, si macam ni dia ni dulu. Di dekaro amu tu mina cebi. Ngaji apa tu ma usung sekarang cutar eh. Susan bawa dia. Di kemarau baru pujah ni lule. Amu tu mian biu ne, biro ngau bahagian biu ne tiga. Di kemara ma, di yeri, di siri, mensari, jadi boleh sura, durang tinggi la beli. Enak orang siapa mesti usra, siapa terdoli an ati mukang ni la beli. Biar yo, enak orang jom jisilu la. Jom nama apa ta? Di nyama, di yeri ne sekarang biu ima, dia terla la. Ngah eri amu tu mian nak dulu beti ne ya. Tumnya nak jilai dole, di bawahnya biar dia pungsemyo. Nenak kati di gua. Mengau nang ni aram hau bau no. Di lo kisamyo a, nang yang mek kisamyo mam hau dah mesin. Biar sih biar yang me. Aku sih ne dudu, kare ma thailai lari susun ayo. Lu sih hau be. Dungge le tungne laga. Di ni ama kam hau be, asing di tidua be ma. Di ye ma pih ni le tu sun ya. Eri cinti. Tu ngah nak pion ni deh lupa tinggal. Tadi jom le, tu ngah belum pion pion bilah tiga. Biar, adi pion ni nak dapat pion dah tahu. Mahal bu. Sejak siapa adi pion ni dah? Keba, siapa kah? Hoho na dia pion ni mah, kena langsir pisah mah. Si, adi dia pion bawa dia dia le dia ni dah tu yang mana? Sejak ngah karya ni, kah pion ngom cebe. Adi dia pion bawa dia dia le, aku terlom bidulom cuci cap jam. Penele, senle tu je jenis mana? Tu zaka, eri cinti ngam yang dia. Jauh si biasa itu wanita nak dah lalu yang ngah tinggal. Jadi ngah tu lekap jawi, pion pion mepian pion mila. Jauh baru gua, ku cinti mihang ngah nak lalu pion lalu kau ni lo. Ngah zaka jang tu terdor terda terda pun yah le. Ngah ye kasi orang ngah langkai mih terda tu jenis pion le. Keh, siang siang senle tu jam eh. Eh ane. Ngalai dia benci nak kau siapa lagi deh? Eri mak gua, dulu sesat ngah bawa tu yang lelum mesti le. Ngah mian le usah le, mian tak biar biar le. Mian tu dah ada nama tiada. Biro, ngah biar le sekarang mision malam hobo. Ngah mian lakukan di sini biar le lelum mesti mah. Di luka, ngah mian lagi deh jahat cara hobo. Ngah biar mian tu mian lenda pegah, show senjat tu tawi. Tu ye benci buat dia dia lo. Pio pio ni saya tak ni lah he. Eri dong ah, tegel le tuh jong le yang ngap sih ko, mesti najis. Amu tu mian, luar tak kare mah thay ni lah. Tu le nape karo, siu siu sentuh tuara le. Ha, caw le dah gua. Caw dario an ati nario showi. Yelung apu tane cini le ngap sih ko cibi. Tu anga heh pepe je le gua. Ngapa mah pia mah pio nai? Atte korang pia pia mah siu nai nabe. เจ้าเสียอยู่จีดีอยู่เลยยิ่งแต่นี่เลยมีละเป็นเล่าที่เชิงจ้าด้วยไม่ติดง่ายแค่กับอยู่แต่ชาการดีสิทุ่งใส่ไปเยอะแล้วหรอมางาพยามมีตรีวันละเลยงาบีน่าทุยยาละเลยก้าเสียวงาเล่นจีเลยด้วยเอริมาเดงกว่าอัตเต้ที่เบียวแต่กูเจ้าเสียก่อนเลยยิ่งกว่าทุกงาทับไปด้วยยาเปล่าเลยเอร่าบาลเลยสิละจะไปก้าเหยียดเสียเรื่องน้องมาไทยนี่เลยก้ามังต์มาก้ามาบ่าวเฮ้แค่น่ากูจะคุยเรื่องนี้ละ มาสิดูเชียงชาวชาวตัวเองแต่ลงเรียนไม่ได้แค่สามเดือนเอรีก็ไม่ได้รู้สิ่งที่จะเสียทุนลาบีรอมีเช่นนั้นต้องเนี่ยต้องจ่ายเลยที่มาถึงงานเลยตัวเองจะไปตรีเลยตัวเลยจ้ะเราจะนิมมุติโลนิทุเดชิงจามางานเลยตรีเปลี่ยนเลยละกันเอรีข้าจ้าเราอุตยมาเลยไม่ใช่หรอกก็ไม่ได้เดียวเลยไม่ตัวยาหรอกเอรานี่งานเลยก็ไม่ได้ส่งนี่เนี่ยมามีแต่ยังชอบเดชอยู่เลย
ခေမာရာကြောဖြတ်လာခဲ့တာဟာအဲ့ဒီကြရရစပြီငါလဲခေမာရာနဲ့ပတ်သက်တဲ့လမ်းစဉ်ဘယ်တော့မှသွားတော့မြတ်သူရဲ့ခေမာရာကတရေရီနဲ့ကြုံတွေ့ခဲ့ရတဲ့တငယ်ချင်းဖြစ်သူရဲနောင်ရဲ့နောက်ဆုံးပြန်ဆက်လက်အကြောင်းကိုစဉ်းစားပြီးတဲ့နောက်ကောင်းမောင်းနေခဲ့ရင်မြတ်သူရဲ့ရှင်မလွလွနေရင်မိုးချက်ချင်တယ်လို့ဖြစ်လာခဲ့ပါတယ်တငယ်ချင်းရဲ့နောင်ကြုံတွေ့ခဲ့ရတဲ့အတိုင်းသာဆိုရင်ခေမာရာမှာအမှန်တကယ်တရေတစီတွေရှိနေပုံရပါတယ်အခုသူဟာလည်းပဲခေမာရာထဲကိုစတင်ဝင်ရောက်လာခဲ့ပါပဲမနေ့ပိုင်းကလေးကအစမပြန်ရွှတ်သွင်းနေခဲ့တဲ့မိုးဟာအခုညမိုးချုပ်တဲ့အထိမတိတ်ပါမူကပူပြီးသေးလာတဲ့လူတော်ထင်မဲ့ရပါတယ်။တည်ကြတဲ့တက်ခတ်နေတဲ့လေတက်ခဲနှုံးကစောစောတုန်းကထက်ပို့မပြီးကျန်လာခဲ့ပါတယ်။ဘေးတစ်ဖက်တစ်ချက်ကလူနေအိမ်တွေကျဲလာခဲ့ပါတယ်။ရှည်နေတဲ့အိမ်တွေကတအိမ်နဲ့တအိမ်အတော့ကိုအလန့်ဝေးပါတယ်။အဲ့ဒီထက်တစ်ဖက်တစ်ချက်မှာအများဆုံးမြင်တွေ့နေရတာကအလေးချပေါက်နေတဲ့ခြုံနယ်ပိတ်ပေါင်းတွေနဲ့မြင်းရင်ပင်ရှည်တွေဖြစ်ပါတယ်။ဒါကြောင့်မို့လဲမျက်စိတစ်စုံမှာမိအလင်းရောင်ကိုတွေ့ရခြင်းမရှိတော့ပဲသိတဲ့နဲ့ဆိုင်လာတဲ့အမောင်သူကိုသာတွေ့နေရပါတယ်။အမှန်တော့ဒီလိုညမှောင်မှောင်မဲမဲမှာဒီလန်ခီကိုမတော်တဲ့မှုရှိတာသူသိပါတယ်။ဒါပေမဲ့လေသူမိခင်ဖြစ်သူရဲ့ကျမရဲ့အချင်းနေကိစ္စဖြစ်နေတာကြောင့်ဒီလန်ခီကိုမတော်လို့မဖြစ်ပါ။နှလုံးရောဂါခံစားနေရတဲ့သူမိခင်ဖြစ်သူရဲ့ကျမရဲ့အချင်းနေဟာသိပြီးမကောင်းပါ။အသက်ကိုမိချင်းရင်အချင်းမီမြိုင်သားရောက်အရောက်လာခဲ့ပါလို့ဖုံးဆက်ခေါ်တဲ့ဖခင်ဖြစ်သူရဲ့အမှားစကားကြောင့်သူလည်းအခုလိုမျိုးကောင်းကိုအလင်းစလုံးမောင်းလာခဲ့ခြင်းဖြစ်ပါတယ်သူအနေနဲ့မြေတီအနောက်ရှစ်နယ်ပဲကျုံရပါစေအဲ့ဒီနောက်ရှစ်တွေကိုကြော့ဖြတ်ပြီးသူမိခင်ရှီယာမြိုက်သားရစီကိုအရောက်သွားရမှာဖြစ်ပါတယ်မိုးလီထန်ရုံမကားလို့မိုးတင်မုန်တိုင်းကြီးပဲတိုက်ခတ်ပါစေသူမိခင်ရှီယာမြိုက်သားရစီကိုအချိန်မီရောက်ရှိဖို့ရည်ကြည်ပါတယ်သူမိခင်ဟာနှလုံးရောဂါဖောက်လာတာကြောင့်မြိုက်သားရမှာရှိတဲ့ဆေးရုံမှာတင်းထားရပါတယ်သူမိခင်ရဲ့ကျန်းမာရေးအခြေအနေကတိတ်မကောင်းတော့ဘူးလို့တယ်လီဖုန်းကနေတစ်စင်ကြားသိထားပါတယ်။ဒါကြောင့်မို့လဲသူဟာသူ့ရဲ့လုပ်ငန်းပိုင်းကုမ္ပဏီကိစ္စတွေကိုလက်ထောက်နဲ့လွှဲထားခဲ့ပြီးအခုလိုအလင်းစလုံးထွက်လာခဲ့ရခြင်းဖြစ်ပါတယ်။ခေမာရာထဲကိုစပြီးဝင်လာခဲ့တာကသူ့စိတ်တွေလှုပ်ရှားခြင်းတလို့ဖြစ်ခဲ့တာတော့မှန်ပါ။တငယ်ချင်းရဲ့နောင်ကြုံတွေ့ခဲ့ရတဲ့အကြောင်းချင်းရာတွေကိုပြန်လဲကြားရောက်မိလိုက်တဲ့အခါစိတ်တည်မွေးညင်းနေထလာပြီးကြော်ထဲမှာစိတ်လို့အေးချင်လာပါတယ်။သူဟာဝိညာဉ်လောကအထူးသဖြင့်ပရလောကသားတွေနဲ့ဆက်လင်းပြီးယုံကြည်မှုမရှိပါမယုံနာလို့လည်းမဟုတ်ပြန်ပါဒီကနေ့စပီလောကနဲ့ရုပ်ရှင်လောကမှာတရေတစီကဝေဝိညာဉ်လောကသားပရလောကသားအစရှိတာတွေနဲ့နေရာယူမင်းမှုနေပါတယ်ဒီနိုင်ငံမဲမကပါနိုင်ငံတကာမှာဆိုလဲဒီအကြောင်းအရာတွေနဲ့ဆက်လင်းလို့ဖြန့်ဖြူးနေကြတာဖြစ်ပါတယ်အချို့ဆိုရင်၎င်းတရေတွေနဲ့ဆက်လင်းပြီးအမှန်တကယ်ကြုံဆုံကြုံတွေ့ခဲ့ရတဲ့ကဟိကန်ရှင်တွေကိုယ်တိုင်ဖွဟဝန်ခံထားတဲ့ဇလန်းဆက်ကွက်အချို့ကိုနိုင်ငံခြားကထုတ်ဝေတဲ့စာဆောင်တွေမှာတမကဒီနိုင်ငံကထုတ်ဝေတဲ့အခြားသောစာဆောင်တွေမှာပါသူဖတ်ပုမှတ်တာဖူပါတယ်။ကြောက်ပြင်းတရေတစီနဲ့ဆက်လင်းပြီးသူတငယ်ချင်းရင်းအောင်ကိုယ်တိုင်ကြုံဆုံခဲ့ရတယ်လို့အဖြစ်ဖြစ်အကြောင်းအရာကလည်းရှိနေသေးတယ်မဟုတ်လား။မူကပုံမူပြီးတင်းလာတယ်လို့ထင်နေရပါတယ်။လေကပုံပြီးကျန်လာခဲ့ပြန်ပါတယ်။လမ်းဘေးတစ်ဖက်တစ်ချက်မှာရှိတဲ့အလေးကျပေါရောက်နေတဲ့သစ်ပင်ကြီးတွေကပေါ်ပြီးချိန်ထိုးလှုပ်ရှားနေပါတယ်။ရုပ်တရည်ကြည်လိုက်ရင်ညမောင်သူအောင်မှာသစီတရည်နာနာဘဝအကောင်ကြီးတွေကပျော်ရွှင်မြူတူကကုန်နေကြတဲ့အချိန်မှာတခုတော့တော်သေးတယ်လို့ဆိုရပါမယ်။ခရီးစပြီးထွက်လာကြတဲ့ကတက်စီကိုအလုံးလောက်ထည့်ထားခဲ့တာကြောင့်ဖြစ်ပါတယ်။ကားကိုအစင်မပြတ်မောင်းလာခဲ့ရတာကြောင့်လား။ဝမ်ဘက်ကလှုပ်လို့နေရင်စာလောင်လာတယ်လို့ရှိလာပါတယ်။အခုမှသတိရပါတယ်။သူခရီးသားထွက်ခဲ့ရတယ်။ခရီးမထွက်မီကစာတောက်ခဲ့ရတယ်ပေါင်မုံမိခင်တစ်ချက်နဲ့ကော်ပီတစ်ခွက်သာသူရဲ့ဝမ်ဘိတ်ထဲမှာရှိနေပါတယ်။ဒီလောက်အစာမထည့်ရင်ခရီးစက်ဖို့ဆိုတာလုံးဝမလွယ်ပါ။အဲ့ဒီအချိန်မှာပဲရန်ချင်းဆိုင်ကအရှင်ပြင်းပြင်းမောင်းနေလာဟန်ရှိတဲ့ကားတစ်စီးရဲ့ရှီမီကြီးလင်တန်ကိုတွေ့လိုက်ရပါတယ်။အဲ့ဒီကားစီကအလင်းရောင်တန်းကြီးဟာစူးစူးဝင်းဝင်းရှိလာပါတယ်။ပြီးတော့အဲ့ဒီမိအလင်းရောင်တန်းဟာမြတ်သူရဲ့မျက်နှာတက်တဲ့ကိုထူထောင်ခြင်းဖြစ်ပါတယ်။၎င်းအမိလင်းရောင်တန်းရဲ့ထိုးနေမှုကိုမခံနိုင်တာကြောင့်မြတ်သူဟာကားကိုလမ်းဘေးကိုထိုးချပြီးရှေ့ဆက်မသွားတော့ဘဲကီယာချင်းလိုဘရိတ်ကိုဖိထားလိုက်ပါတယ်။မီးအောင်ထိုးထားတဲ့ကားကရှောင်လွှဲသွားခြင်းမရှိဘဲသူကတက်တက်ကိုနင်းတိုက်လို့လာနေပါတယ်။မြတ်သူရဲ့ရှင်နေအခုံမြန်သွားခဲ့ပါတယ်။အသည်ရှင်လိုက်မှပေါင်ခတ်သွားခဲ့ပါတယ်။ဒါကြောင့်ကီယာကိုအမြန်ထိုးပြီးကားမောင်းထွက်ဖို့ကြိုးစားလိုက်ပါတယ်။ဒါပေမဲ့ဂျူရူဆန်ဆန်ဆိုသလိုပဲ
တစ်ခါမှမကြုံတွေ့ဘူးတဲ့ဖြစ်ရဆန်းနဲ့သူကြုံတွေ့လဲရပါတယ်။ဒါကတော့ကီယာထိုဘရိတ်နင်းထားတဲ့ချောက်ကိုဖယ်လိုက်ပြီးမှကာဟာလုံးဝမထွက်ပဲရှိနေပါတယ်။အဲ့ဒီအချိန်မှာပဲမိအောင်ထိုးပြီးကမူရှူတို့တိုးဝင်လာတဲ့ကာဟာသူ့ရဲ့ကားနဲ့ကောင်းချင်ဆိုင်မိသွားပါတယ်။ဒီတစ်ခါတော့သွားပြီလို့အောင်မေမိလိုက်ရကလက်နှစ်ဖက်နဲ့မျက်နှာကိုသာအုပ်ထားမိလိုက်ပါတယ်။ဒါပေမဲ့အချိန်တော်ကြာတဲ့အထိမြည်သည့်အတန်ကိုမှမကြရပါ။ကာချင်းတိုက်တန်းကာဆက်တန်းပါတန်းစုပါတန်းမှမကြရတော့ပါစိတ်ကမယုံသင်ခါဖြစ်လာတာကြောင့်မျက်လုံးစုံကိုပရေတရေဖွင့်ကြည့်မိပါတယ်ဟင်သူတို့ပြကအံ့အားသင့်တဲ့တန်ဟာလွတ်ကနေထွက်သွားပါတယ်သူမျောလင့်ထားသလိုမော်တော်ကားတစ်စီးရဲ့ရှေ့ရောင်ကမှမတွေ့ရတာကြောင့်ဘေးဘဝင်ချင်းတစ်ဝက်ကိုကြည်ကန်တောင်မှမျက်လုံးစုံနဲ့လက်ပတ်ကြည့်မိပါတယ်တနည်းအားဖြင့်မိထိုးပြီးဝလုံးထူမောင်းလာတဲ့အဲ့ဒီကားရဲ့ရှေ့ရောင်ကိုလုံးဝမတွေ့ရတော့ပါမူလပထမတိုင်းပဲပါထူချခြင်းမှမရှိတော့ပါမိထိုးပြီးမောင်းဝင်လာတဲ့၎င်းကဟာရိတ်ရောင်များပင်မတွေ့ရတော့ပါဘာတွေလဲဘာတွေဖြစ်ကုန်တာလဲကုကုကိုပြန်ပြီးမိခွန်းထုတ်ရင်းတည်ပြင်းတစ်ချက်ကိုလေးလေးပင်ပင်ချမိပါတယ်နောက်ဆုံးအနေနဲ့သူ့အနေနဲ့အပြည့်ထပ်ပြီးထုတ်မိတာကတော့သူ့တငယ်ချင်းရင်းတော်လိုမျိုးသူလည်းတရေအချောက်ခံလိုက်ရပြီဆိုတဲ့အဖြစ်တရေမှာရိုးရိုးတရေမဟုတ်ပါကာတရေဖြစ်ပါတယ်ဒီလိုပဲခေမာရကိုအဝင်မှာဇေဥပါသရဲ့အချောက်ခံလိုက်ရခြင်းဖြစ်မယ်လို့ထင်ပါတယ်။အခုလိုကြုံတွေ့လိုက်ရတဲ့ဖြစ်ကြောင့်သူ့ရင်ထဲမှာမောကျက်နွမ်းနေတယ်လို့ခံစားလိုက်မိတာတော့မှန်ပါ။ရှေ့ဆက်ပြီးတွားရမှာတော့စိတ်ထဲမှာသိပ်ပြီးမရေကျင်တော့တယ်လို့ဖြစ်လာခဲ့ပါတယ်။မိုးရွံကာလချိန်မှာသူ့တကူလုံးချွေစီတွေပြန့်လာခဲ့ပါတယ်။အသက်ကိုလည်းပြင်းစွာရှူနေရပါတယ်။ဘာပဲဖြစ်ဖြစ်သူ့အနေနဲ့ညင်သားရကိုအယောက်တွားရမှာမဟုတ်လား။သူရဲ့မိခင်ရှေ့ရစီကိုအရောက်သွားရမှာဖြစ်ပါတယ်။စိတ်ကိုဆုံးဖြတ်ချက်ချရင်လေပါကိုအသာနဲ့ဖိလိုက်ပါတယ်။ဒီတခါတော့ထူဆန်းအံ့ဩပဲကောင်းလာအောင်ကာဟာရှေ့ကိုတုန်ကနေပြေးထွက်သွားပါတယ်။ဘလောက်ဒေါသထွက်စရာကောင်းလိုက်လဲ။စောစောတုန်းကမျက်နှာချင်းဆိုင်စီကနေအဲ့ဒီကာတရဲ့မိထိုးပြီးဝင်လာတော့ကလေပါဖိနှင်းထလာတာဒီကကလုံးဝမထွက်ပါ။အခုကျတော့လေပါကိုအသာလေးတော်ပြီးနင်းလိုက်ရုံနဲ့ကာဟာအရှိကိုကိုကနေထွက်သွားလိုက်တာစောစောတုန်းကဘာမှမဖြစ်တဲ့တိုင်ခေမာရာကစပီးစီကျုံပုံဟာတိတ်ကိုအော့ချစရာကောင်းလောက်ပါတယ်အဝင်ဆက်မှာတော့ဒီလောက်အချောက်ခံနေရတယ်ဆိုရင်ရှေ့ဆက်သွားလို့ကတော့နောက်ထပ်ဘလောက်တောင်တရေချောက်ခံရအောင်မယ်မသိပါတွင်းမိယုံနဲ့ရင်မောစရာကောင်းနေပါတယ်မိုးမင်းကတော့အညိုပြင်းစွာနဲ့ဆက်လက်ရွာချနေစေလေကလည်းထက်နေစေပြက်ပါတယ်သစ်ပင်ကြီးတွေကလည်းနာနာဘဝအကောင်ကြီးတွေလိုရှင်ထိုးလှုပ်ရှားနေစေဖြစ်ပါတယ်စောစောတုန်းကကြုံတွေ့လဲရတဲ့ဖြစ်ကြောင့်ဝမ်းပိုက်စာနေတာတွေတော့မေမေရော်ရော်ဖြစ်သွားမိတာတော့မှန်ပါအခုမှတပန်စိတ်ကအနေပြန်ထိုင်သွားတဲ့ခါမှာတော့ဝမ်းပိုက်ဟာပြန်လဲဆာလောင်လာခဲ့ပြန်ပါတယ်ညနေလာတာနဲ့မျှလူကအလိုလိုနေရင်ငိုက်မြင့်ချင်လာပါတယ်မျိုးလုံးစုံကလေးစင်းလာခဲ့ပါတယ်ဝမ်းပိုက်ကိုဖြစ်တင်းရင်ဖြစ်တင်းဒါမှမဟုတ်ရင်ကားကိုလက်မေးတနေရာမှာထိုးရက်ပြီးအာရပါရအိပ်ပြက်လိုက်ချင်ပါတယ်ဒုတိယကြံကတော့တိတ်မှန်ပါ။ကာရက်ပီအိမ်မောကြနေတော့တရေတို့ကြက်တို့ရောက်လာပြီးဒုက္ခပေးမှဖြင့်ဟုတ်ပေဖြစ်နေအောင်မယ်။ဒါကြောင့်ဒုတိယအကြံကိုအုံနောက်ထဲကဖယ်ထုတ်လိုက်ပါတယ်။ဝင်ပိုက်ဖြည့်ဖို့အတွက်အတိကရေးကြည့်တာကစားသောက်ဆိုင်တဆိုင်ဆိုင်ကိုတွေးဖို့ပဲဖြစ်ပါတယ်။အခုလိုညကြီးမှုချိုးငုံမောင်ကြနေတဲ့အချိန်ကာလမျိုးမှာစားသောက်ဆိုင်တွေကရောဖွင့်ထားပါမလား။ဒီလိုစဉ်းစားလိုက်ပြန်တော့စိတ်မှာမောချက်သွားပြန်ပါတယ်။အေးလေဘာပဲဖြစ်ဖြစ်ကံပဲပေါ့။စားတော့ဆိုင်တွေ့တော့လေကားကိုထိုးရက်ပြီးအစားတော့တွေဝင်စားလိုက်ရုံပဲမတွေ့တော့လဲပါဖြစ်လဲဒီအတိုင်းခေးဆက်လိုက်ရုံပါအမေထံကိုအချိန်မီရောက်ဖို့စိတ်တစ်ခုကလွင်တခြားပါကူမှတိတ်ပြီးမဲမဲမောမောမရှိတော့တဲ့မြတ်သူဟာနောက်ဆုံးအဲ့ဒီလိုဆုံးဖြတ်ချက်ချပြီးကိုကိုကိုဖြစ်သိမ့်လိုက်ပါတယ်ကားကိုဆက်ပြီးမောင်းထွက်လာခဲ့ပါတယ်သူ့စိတ်အလိုဆန္ဒပြေဝသွားတယ်လို့ပဲပြောရမလားမသိပါအကြမီမှာပဲမိအောင်ထိန်ထိန်ထွန်းထားတဲ့ညာလုံးပေါင်းဖွင့်ထားတူတဲ့စားတော့ဆိုင်ကြီးဒီဇိုင်းကိုတွေ့မြင်လိုက်ရတာဖြစ်ပါတယ်။ကင်မရာမှာရှိသမျှလူတွေအားလုံးဒီစားတော့ဆိုင်မှာလာရောက်စူဝေးနေကြသလားမသိပါ။စားတော့ဆိုင်ကြီးထဲမှာစားတော့သူတွေနဲ့ပြည့်နေနေတာပြပန်းခက်များဖြစ်ပါတယ်။အံ့ဩစရာကောင်းတဲ့မြင်ကွင်းတစ်ခုလိုဖြစ်နေပါတယ်။ဘာပဲဖြစ်ဖြစ်ဒီလိုနေရာမျိုးမှာဒီလိုဆိုင်မျိုးကိုတွေ့လိုက်ရတဲ့အတွက်နှက်ကောင်းနဲ့မျက်တွေကိုကျေးဇူးတင်ရပါတယ်။မျက်သူဟာစားလောက်မသိမှုကြောင့်တလန်းလုံးတစ်လျှောက်လုံးလန်ခီတချောင်းလုံးမော်ပန်နွမ်းနေခဲ့သည်များတခါတည်းအမောပြောက်သွားသလိုရှိသွားပါတယ်။ကားကိုလည်း၎င်းစားသောက်ဆိုင်ရှိမှထိုးရက်လိုက်မိပါတယ်။
စားတော့ဆိုင်ရှိကိုကာဒစီထိုးရလိုက်တဲ့ဖြစ်ကိုဆိုင်တွင်းကလူတွေရဲ့စိတ်မှာသိပြီးထူးဆန်းပုံမြပါမြေသူတဦးတယောက်ကမှသူကစီကိုအာယုံစူးစိတ်လာခြင်းမရှိပါအလုံးကရေကမောကစကားတက်ကနေထုတ်ရှာဆူညံနေကြပါတယ်တကယ်ကိုစိတ်ကြည်နူးစရာကောင်းသလားအံ့ဩပိုလဲကောင်းတဲ့တူတူဆန်းဆန်းမြင်ကွင်းတရဖြစ်ပါတယ်စားတော့ဆိုင်ရဲ့နာမည်ကိုကြည့်လိုက်ပါခေမာယသရေကောင်စားတော့ဆိုင်နဲ့တဲ့သားဆိုင်ပုတ်မှာရေထုတ်ထားခြင်းဖြစ်ပါတယ်။အမှန်တကယ်နာမည်အစ်စ်မန်ကခေမာရသူရဲ့ကောင်ဇာတော့ဆိုင်ဖြစ်မယ်လို့ထင်ပါတယ်။တရေဆိုတဲ့စလုံးမှာတာရဲ့နှချောင်းငယ်ပြုတ်ခင်ဟန်တူပါတယ်။ချို့တူပဲကောင်ဆိုတဲ့စလုံးမှာဝဆာနှလုံးပေါက်ပြုတ်နေဟန်တူတာကြောင့်ကောင်လို့ဖြစ်နေခြင်းဖြစ်မှာပါ။မြတ်သူကအဲ့ဒီဇာတော့ဆိုင်မှာရေးသားထားတဲ့စာကြောင်းနဲ့ဆက်လင်းပြီးဒီလိုပဲတစ်ချက်ချမှတ်ယူလိုက်ပါတယ်။မြတ်သူဟာအကတကအဖွဲ့မီအကုစစ်ပါတယ်။ကောင်ကိုလက်မိုးပြီးတော့ဆိုင်ထဲကိုပြေးဝင်လာခဲ့ပါတယ်။ထိုင်ခွန်လွတ်မဲ့နေရာကိုရှာကြည့်လိုက်ပါတယ်။တွေ့ပါပြီ။ဆိုင်ရဲ့ညဘက်တောင်နာမှာလူသုံးယောက်စုဝေးထိုင်နေကြပြီးမင်းထိုင်ခွန်တစ်ခုံတော့လွတ်နေပါတယ်။မြတ်သူကအဲ့ဒီစပွဲဝိုင်းစီကိုရှောက်လာခဲ့ပါတယ်။ဒီခုံမှာလူရှိလားခင်ဗျ။မြတ်သူကအဲ့ဒီသုံးယောက်ထဲကတယောက်ကိုတယုတ်တေးမိလိုက်ပါတယ်။ဘာကြောင့်လဲမသိပါ။သူ့သူကမြတ်သူရဲ့အမိကိုမဖြစ်ပဲသွားကြည့်အဖြစ်သားနဲ့မျက်နှာကိုသာစိုက်ကြည့်နေပါတယ်။မြတ်သူစိတ်မရှိတော့ပါထို့သူနာများထိုင်နေသလားလို့စိတ်ထဲမှာတွေးနေမိပါတယ်ဒါကြောင့်ထို့သူရဲ့ဘေးမှာရှိတဲ့အခြားသူတယောက်ကိုမေးဖို့အကြံဖြစ်မိပါတယ်ဒီမှာဒီခုံမှာလူရှိလားခင်ဗျဒုတိယလူကလည်းပထမလူလိုပဲအမေစကားမဖြစ်ပဲမြတ်သူရဲ့မျက်နှာကိုဒီစိမ့်မမတ်ကြည့်လို့ပြုံးရင်နေပြန်ပါတယ်မြတ်သူဒေါသထွက်သွားပါတယ်နောက်ထပ်တတိယလူကိုမေးပြန်ရင်လည်းရှိလူညောင်လိုပဲရှိနေအောင်မှာမို့ဘာမှထမမေးတော့ပဲလွတ်နေတဲ့ထိုင်ကုန်ကိုအသာဆွဲယူလို့ထိုင်ချလိုက်ပါတယ်။ထူးထူးဆန်းဆန်းတရဝတကောင်ကိုဝိုင်းပြီးကြည့်နေတဲ့အချိန်နဲ့သူတို့သုံးယောက်ဟာမြတ်သူကိုစူးစူးဆိုက်ဆိုက်ကြည့်နေကြပါတယ်။သူတို့ရဲ့အကြည့်တွေကြောင့်မြတ်သူလွတ်လွတ်နေရင်စိတ်ချင်းကျက်လာပါတယ်။ဘာကြောင့်များသူတို့သုံးယောက်ဟာသူ့အမေကိုမဖြေပဲမျက်နှာကိုပဲကြည့်နေကြတာလဲ။မြတ်သူရဲ့စိတ်ထဲမှာအဖြေရှာရင်မျက်လုံးကြည့်ကသူတို့ရှိမှရှိတဲ့စားတော့ဆရာရီစီကိုကြာရောက်သွားခဲ့ပါတယ်။အန်အောဆရာကောင်းလိုက်တာ။သူတို့ရှိမှရှိနေတဲ့စားတော့တွေဟာခောက်ဆွဲကြော်လည်းမဟုတ်ပါ။အရင်နဲ့တွေ့ဖက်ပြီးစားတော့ရတဲ့အမည်လည်းမဟုတ်ပါ။တကယ်တမ်းရှိနေတဲ့စားတော့ကပဲကြီးလော်အပြည့်ထည့်ထားတဲ့စလုံးတစ်လုံး။လက်ဖက်ရည်ကြရအိုးတစ်လုံးနဲ့အကျန်းပကံသုံးလုံးသာဖြစ်ပါတယ်။စိတ်ထဲမှာသင်္ကာမကင်းရှိတာကြောင့်အခြားစပွဲဝိုင်းနေစီကိုမျက်လုံးအကြည့်ရောက်သွားပါတယ်။ပဲကြီးလော်ပကံနဲ့အကျန်းပကံတွေကိုသာတွေ့ရပါတယ်။ဘာရီလဲ။ဘာရီဖြစ်နေရလဲ။အစားတောက်ဆိုင်ဆွလဲ။အစားတောက်နဲ့ပတ်သက်တဲ့ပစ္စည်းတွေကိုတွေ့ရမှာမို့လား။အခုတော့စားတောက်ဆိုင်နဲ့ဘလို့မှပတ်သက်စစ်နေမှုမရှိတဲ့ပစ္စည်းတွေကိုဇပွဲဝဲနေမှာတွေ့မြင်နေရပါတယ်။ပြီးတော့သူဟာထိုင်ခုံမှာအကြနာဝင့်ထိုင်လိမ့်မိပြီးမင်းမျက်မဲ့သူဇပွဲထူနဲ့သူတွေတူတယောက်မှရောက်လာပါ။တခုခုတော့မှာရွနေပြီလို့စိတ်ထဲမှာတွေ့လိုက်ပါတယ်။စိတ်ထဲမှာတွေးမိရင်ကလက်ငင်းပြစ်စုပ်ပန်ချီနေကိုမကြည်မနဲ့ဖြစ်သွားပြီ။နှုတ်ကနေအတန်ထွက်သွားခဲ့ပါတယ်။ဟေး!မင်းတို့ဆိုင်မှာလာစားတောက်တဲ့သူတွေကိုလာပြီးမေးမယ်ဇပွဲထွာ။တယောက်မှမရှိကြောက်လား။ဟေး!သူ့တန်ကြောင့်ထင်ပါတယ်။သူ့ရှိမှထိုင်နေကြတဲ့လူသုံးယောက်ကပါဇက်အဟောင်းသားနဲ့သူ့ကိုကြည့်နေကြပါတယ်။သူတို့ရဲ့အကြည့်ကထူးထူးဆန်းဆန်းတရဝတကောင်ကိုတန်းကြည့်နေကြတဲ့အကြည့်မျိုးဖြစ်ပါတယ်။မိတ်ဆွေ!ခုနဗာမေးလိုက်တာလေ။သူတို့သုံးယောက်ထဲကအလေကလူဟာမျက်မှောင်ကျုပ်ပြီးမေးပါတယ်။ဟာဗျာကျုပ်မေးတာရှင်းရှင်းလေး။ဆိုင်ထဲဝင်လာပြီးအကျနာထိုင်နေတော့မှဘယ်ဇပွဲထိုးတယောက်ကမှလာပြီးမမေးကြတော့ပြောတာဗျာ။ဘာကြောင့်မဲမသိပါ။အဲ့ဒီသုံးယောက်ဟာတစုံတရာအပြေရှာနေတယ်လို့မျိုးတယောက်မျက်နှာတယောက်ကြည့်ကြပါတယ်။သူတို့ကိုကြည့်ပြီးမျက်သူရဲ့စိတ်ထဲမှာဇဝေဇဝါဖြစ်လာပါတယ်။မိတ်ဆွေနေရာမှားလာပြီနဲ့တူတယ်။သူတို့သုံးယောက်ထဲကအလေလူကမြတ်သူကိုအပြစ်တင်တယ်လို့ပြောပါတယ်။မြတ်သူလည်းမျက်မှောင်ကိုကျွန့်လိုက်ပြီးဘာပြ။ကျုပ်ကနေရမှားလာတယ်ဟုတ်လား။သူ့သူကကောင်းကြီးပြပါတယ်။ဟုတ်တယ်လေ။မိတ်ဆွေနေရမှားလာတာတော့အမှန်ပဲ။နေစမ်းပါအောင်ပြ။ဒါကစားတော့ဆိုင်မဟုတ်ဘူးလား။အပြစ်မှာစားရန်ရေးထားတာကျုပ်တွေ့တာပဲ။ခေမာယသူရဲ့ကောင်စားတော့ဆိုင်တယ်။မြတ်သူကသူ့ဖက်ခဲ့တဲ့ဆိုင်နာမည်ကိုရေးရွှင်လိုက်ပါတယ်။ဘာကြောင့်လဲမသိပါထိုသူဟာဥကောင်းကိုသာတတွန်တွန်ခရမ်းပြပါတယ်အဲ့ဒါကိုကမိတ်ဆွေမာကြီးမာနေတာမိတ်ဆွေကစားတော့ဆိုင်ရဲ့နာမည်ကိုဖတ်လိုက်တာကိုတွေးချင်တယ်လို့တွေးပြီးယူဆချင်တယ်လို့ယူဆလိုက်တယ်နဲ့တူတယ်
အမှန်တော့မိတ်ဆွေကြီးအခုရွတ်ပြတ်သွားတယ်။စာတောက်စင်ရဲ့နာမည်ကိုကမှားနေတာဗျ။မိတ်ဆွေကြီးဟာဆိုင်နာမည်ကိုတည်တည်ချာချာကြည့်ပြီးမဖက်မိဘူးနဲ့တူတယ်။အဲ့ဒီချိန်ထိမြတ်သူဟာသူ့သူရဲ့စကားအတိတ်ပဲကိုနားလည်သဘောပေါက်ခြင်းမရှိခဲ့ပါ။ဒါကြောင့်မြတ်သူကဦးခေါင်းထက်မှရှိတဲ့စစ်ပင်လေးကိုလက်နဲ့ကုတ်ဖောက်ပြီးစိတ်ပြင်းညင်ညူတန်နဲ့ပြောမိပါတယ်။ကျုပ်လည်းနင်းနေတော့အုံနှောက်ချောင်းကျင်လာပြီဗျ။ခမည်းပြောကျင်တာကျုပ်ဘလို့မှနားမလည်နိုင်အောင်ဖြစ်နေတယ်။ကျုပ်ပြောတာရှင်းရှင်းလေးပါ။ဒီဆိုင်နာမယ်ကခမည်းပြောသလိုခေမာရသူရဲ့ကောင်စားတော့ဆိုင်မဟုတ်ဘူးဗျ။ခေမာရတရဲ့ကောင်စားတော့ဆိုင်လို့ရေးထားတာ။တော့ခမ ्या ခမ ्या အယူဆနဲ့ခမ ्या ဆွဲယူလိုက်တော့မိတ်ဆွေကြီးကဒီခေမာရအကြောင်းကိုမကြောက်ဘူးသေးဘူးနဲ့တူတယ်ဟုတ်လားညက်သူဟာတငယ်ချင်းပြစ်သူရဲနောက်ထံကခေမာရအကြောင်းကိုသိတင်တလောက်သိထားပြီဆိုပြီးမှမတိကျွချင်ပြူပြီးမေးလိုက်ပါတယ်စိုးစမ်းပါဒီခေမာရမှာဘာတွေဖြစ်နေလို့လဲအဲ့ဒီမှာထိုသူဟာမိစေပေါ်မှာရှိတဲ့မုတ်စင်ငုတ်တူလေးတွေကိုလက်နဲ့အသာပုတ်သက်ပြီးလေအေးအေးနဲ့လှမ်းပြောပါတယ်ဒီခေမာရမှာကြက်တို့တရဲတို့တဆီတို့ရံကိုချောင်းလက်တက်တယ်လေဒီကိုရောက်လာကြတဲ့လူစိမ့်တိုင်းအချောင်းလန့်ခံကြရတယ်တို့ခမားရောလန့်ခီးမှာချောင်းလန့်မခံခဲ့ရဘူးလားခမားပြောမှာပဲကျုပ်လည်းလမ်းမှာကြုံခဲ့ရတဲ့ဖြစ်ဖြစ်ကိုပြန်ပြီးသတိရတယ်ဗျဆိုစမ်းပါခမားကြုံခဲ့ရတဲ့တွေ့ကြုံကတို့စိတ်ပါဝင်စားစွာမေးလာခဲ့တာကြောင့်မြတ်သူလည်းလမ်းမှာကြုံခဲ့ရတာကိုပြောပြလိုက်ပါတယ်အဲ့ဒီကမိထိုးပြီးကျုပ်ရဲ့ကားတက်တဲ့မောင်းဝင်လာတာဗျကျုပ်လည်းကြောက်အားလက်အားနဲ့မျက်လုံးကိုမှိတ်ထားလိုက်တယ်ဒါပေမဲ့အတော်ကြာတဲ့အထိကျုပ်ရဲ့ကားစီကိုဘယ်ကားမှဝင်မလာအဲ့ဒါနဲ့ကျုပ်လည်းမျက်စိကိုပြန်ပြီးတော့ဖွင့်လိုက်တော့စောစောတုန်းကကျုပ်ရဲ့ကားတက်တဲ့ဝင်လာတဲ့ကားရဲ့ရိပ်ရောင်လုံးဝမတွေ့ရတော့ပဲပြုတ်ချင်းမလားပြုတ်ဆုံးသွားတယ်စိတ်ထဲမှာမတင်ကားလို့ဘေးဘက်ဝင်ချင်းကိုကြည့်လိုက်တော့လေဘယ်ကရိပ်ရောင်မှမရှိဘူးအဲထူးဆန်းတာတစ်ခုရှိတယ်အဲ့တော့ဘာလဲဆိုတော့အဲ့ဒီကကျုပ်ကားတက်တဲ့စီကိုမောင်းမိဝင်လာတော့ကကျုပ်ရဲ့ကလီဘာနင်းပြီးတခြားနေရာမောင်းထုတ်ဖို့ကြိုးစားတာလုံးဝမရဘူးဗျလီဘာကိုအဆုံးထိနင်းထားတာတောင်မှကတုတ်တုတ်မှမလုပ်ဘူးအဲ့ဒီကပျောက်သွားရောကျုပ်ရဲ့ကလည်းမောင်းထုတ်လို့ရရော်ပြူအဲ့ဒီဖြစ်ဖြစ်ကထူးဆန်းမနေဘူးလားဟာတိတ်ကိုထူးဆန်းတာပေါ့ဗျာဒီထက်ပိုပြီးထူးဆန်းတာရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဒီစားတော့ဆိုင်ကိုပိတ်ထားတာ၃ရက်ရှိပြီဗျဘာဖြစ်လို့လဲဆိုတော့ဒီစားတော့ဆိုင်ပန်ရှင်ဟာလွင်ခဲ့တဲ့နှစ်ရက်ကျော်ကျော်လောက်ကတည်သွားခဲ့တယ်လေ။ဗျာ။ကြားလိုက်ရတဲ့စကားကြောင့်မြတ်သူဟာအံ့အားသင့်တဲ့စိတ်တွေကြောင့်နှုတ်ကပြကနေအာမရိတန်ထွက်သွားပါတယ်။ဒါနဲ့အမျှစပွဲဝဲတိုင်းမှာပဲကြီးလော်ပကံနဲ့ရှင်နေကျန်ဦးတွေဘာကြောင့်ရှိနေတယ်ဆိုတဲ့ဖြစ်ကိုလည်းသဘောပေါက်နားလည်သွားခဲ့ပါတယ်။အော်။ဒါကြောင့်လာတဲ့ဧည့်သည်တွေကိုပဲကြီးလော်နဲ့ဧည့်ခံနေတာကဲထားပါတော့။ဒါနဲ့သူကဘာယောဂာနဲ့တည်သွားတာလဲဒီလူနာကအစကတည်းကနှလုံးယောဂာခံရှိတယ်လေသူတည်မဲ့ညတော့ကသူအိမ်သာတက်နေတော့လွန်ခဲ့တဲ့တနှစ်လောက်ကကားတိုက်ခံရပြီးတည်သွားတဲ့သူမိမရွှေစင်ကကိုထင်ပြပြီးတရေလာချောက်တန်းနဲ့နှလုံးလေရိုက်ပြီးခဏကြာတော့တက်ထွက်သွားတာပဲအဲဒီကနေ့မနေ့ပဲသူအလောင်းမြေချကြတယ်လေကြာရတာစိတ်မချမ်းမြေ့စရာဖြစ်ပါတယ်မိမဖြစ်သူကကားတိုက်ခံရပြီးတည်ဆုံသွားခဲ့တာလွန်ခဲ့တဲ့တနှစ်ခန့်ကဖြစ်ပါတယ်။ဟိုတနှစ်ခန့်ကတည်ဆုံသွားတဲ့မိမဖြစ်သူကလေယောက်ျားဖြစ်သူကိုကိုချင်းပြပြီးတည်ရလာချောက်ခဲ့တာကြောင့်ဆန်ရှင်ဖြစ်သူဟာနှလုံးတွေရိုက်ပြီးအသက်တည်ဆုံခဲ့ရပြန်ပါတယ်။တကယ်တမ်းတွေ့ကြည့်ရင်မဖြစ်တဲ့ကိစ္စတွေသာဖြစ်ပါတယ်။အသက်မတည်တဲ့ကိစ္စတွေဖြစ်ပါတယ်။တကယ်တော့ခေမာရဟာမကောင်ရှိဝါးရင်းမင်းမှုအုပ်စုထားတဲ့နေရာတစ်ခုဆိုရင်မမင်မထင်ပါဒီမကောင်ဆွေးဝါးတွေကြည်စုလွှမ်းမိုးထားတာကြောင့်အဲ့ဒီနေရာအဲ့ဒီဒေသမှာမဖြစ်တဲ့နာတွေဖြစ်နေခြင်းဖြစ်ပါတယ်။အရေးကြီးတာကအဲ့ဒီခေမာရကိုမျက်မျက်ဆန်းဆန်းကြော်ဖြတ်သွားနိုင်ဖို့ပဲဖြစ်ပါတယ်။သူ့အနေနဲ့ဒီလူတွေကြားထဲမှာမနေသင့်တော့ဘူးလို့စဉ်းစားလိုက်ပါတယ်။ဒါကြောင့်သူ့ထိုင်ရာကထိုက်ရိုက်လိုက်ပါတယ်။ထိုင်ကုန်းကိုနောက်ကိုချောင်းနဲ့တွန်းဖယ်လိုက်ပါတယ်။သူ့လိုရှာမှုကိုကြည့်ပြီးသူတို့သုံးယောက်ထဲကအလေကလူဟာပါဇက်ဟောင်းသားနဲ့သူ့ကိုကြည့်ပါတယ်။ဟာမိတ်ဆွေရတော်တော့မလို့လားတော်မှဖြစ်တော့မယ်ဗျဒီညကကျုပ်နဲ့မအပ်စက်မပတ်သက်ဘူးဘာမှမဆိုင်တော့တဲ့ဒီညနေကျုပ်ဆက်ပြီးနေလို့ရဘာများထူးလာမှာလဲနေပါအောင်ဗျအပြင်ဘက်မှာတလောက်လေတွေမိုးတွေထန်နေတဲ့ဥစ္စာပြီးတော့လမ်းခီးမှာရေတွေပြည့်ရှံပြီး
ဘူးပဲမတော်နိုင်ဒီပဲမတော်နိုင်ဖြစ်နေဘယ်နဲ့လုံးလဲလမ်းတွေပိတ်ဆို့နေရောသူတို့ကဖြစ်နိုင်ချေရှိတာကိုပြောပြီးသူ့ကိုတားဆီးနေပြန်ပါတယ်ဟုတ်တော့လဲဟုတ်ပါတယ်သူပြောသလိုပဲလေကြီးမူကြီးကြနေတယ်လို့ဒီလိုအချိန်လမ်းမှာရေတွေပြည့်နေပြီးလမ်းတွေဟာပိတ်ကောင်ပိတ်ဆို့ထားနေပါတယ်ဒီလိုသာဆိုရင်သူ့အနေနဲ့ရှေ့ကိုခရီးဆက်နိုင်မှာမဟုတ်ပါဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီလူတွေကြားထဲမှာဆက်လက်နေလို့စိတ်မရှိတာတော့မှန်ပါပြီးတော့တင်ညာကရိုရိုတာမန်အခန့်ပွဲကျင်ပနေတဲ့နေရာမဟုတ်ပါဒီကနေ့မှမြေချသွားခဲ့တဲ့အတုပတစ်ခုရဲ့အခန့်ပွဲကျင်ပရာနေရာဖြစ်ပါတယ်ဟုတ်ကဲ့ဇေနာနဲ့ခုလိုတတိပြတော့ကျေးဇူးတင်ပါတယ်ဒါပေမဲ့ကျုပ်အနေနဲ့ညင်သားရောင်မတော်လို့ဖြစ်ဘူးဗျာဘာဖြစ်လို့လဲဆိုတော့ညင်သားရောင်မှာရှိနေတဲ့ကျုပ်အမေရဲ့ကျမ်းမာရေးခြေနေဟာတိတ်မကောင်းတော့အမေစီကိုကျုပ်ချင်ပြီးသွားကျင်တယ်ကဲကျုပ်သွားတော့မယ်ဗျာကျုပ်ကိုခွင့်ပြုကြပါရတူကလက်ထွမဲ့ပြုတ်သူတူကလက်ပြပြီးကြောက်ပါတယ်ခဏနေပါကျုပ်တို့ရဲ့နာမည်တွေလည်းမှတ်သွားလိုက်အောင်လေနောင်ကိုလမ်းမှာတွေ့ရင်ခေါ်နိုင်ပြောနိုင်တော့ပေါ့ကျုပ်ရဲ့နာမည်ကကြော်နိုင်တယ်သူ့ရဲ့နာမည်ကစိုးသိဘဝတစ်ယောက်ကတော့ရဲနောင်တယ်ဗျာသူတို့တို့ရောက်နာမည်တွေကိုကြားလိုက်ရတာနဲ့မြတ်သူတော်တော်အံ့အားသင့်သွားပြီးဗျာကနေအာမေရိတန်ထုတ်လွှင့်ပြပါတယ်ဘာဖြစ်လို့လဲဗျာကျော်နိုင်ကမျက်လုံးပြုံမျက်စံပြုံနဲ့ထင်ငော့ဆောင်မေးပါတယ်။မြတ်သူဟာလှူရှာသွားတဲ့သူစိတ်ကိုပြန်လည်ထိန်ချုပ်လိုက်ပြီး။"တခြားမဟုတ်ပါ။ခင်များရဲ့နာမည်ကိုကြားလိုက်ရတော့ကျုပ်စိတ်ထဲမှာတတော်အံ့အားသင့်သွားလို့ပါ။ဘာဖြစ်လို့လဲဆိုတော့ခင်များရဲ့နာမည်တွေကကျုပ်နဲ့အင်မတန်မှရင်နေတဲ့ကျုပ်မိတ်ဆွေ၃ဦးရဲ့နာမည်တွေနဲ့တစ်ထက်တည်းတူနေလို့ပဲ။အံ့အားသင့်စရာမကောင်းဘူးလား။တိတ်ကိုအံ့အားသင့်စရာကောင်းတာပေါ့ဗျာ။သူလည်းတော်တော်ထူးဆန်းတာပဲကဲကဲခင်ဗျားလည်းတိတ်ပြီးသွားကျင်နေတာဆိုတော့သွားအောင်ပေါ့ဗျာကန်ဆုံတဲ့တနေ့တော့ပြန်ဆုံကြတာပေါ့သူသူခွန့်ပြုတ်ပေးလိုက်ပြီးတဲ့နောက်မြတ်သူဟာသူ့တို့သုံးယောက်ကိုကြောခိုင်းပြီးလက်ထွက်လာခဲ့ပါတယ်အပေါဝါနာရောက်ခါနေမှာသူ့နာမည်ကိုသူသူသုံးယောက်ကိုပြုံးမပြခဲ့တဲ့ဖြစ်ကိုသွားပြီးတရိယသွားပါတယ်အေးလေအခုမှတော့မထူးတော့ပါငါနာမည်ကိုသူတို့သိသွားလို့လေပေါ့များထူးမှလေနောင်ကိုသူတို့နဲ့ငါပြန်ဆုံးချင်းမှဆုံးမဲ့ဥစ္စာကိုစိတ်ကိုကိုဖြစ်တဲ့ရင်ဆက်လက်ထုတ်ခွာလာခဲ့တဲ့အခါအပေါဝဘေးနာမှာချထားတဲ့နိုင်ကျော်နာစိန်ဘုကိုအပေါဝဘေးနာမှာချထားတဲ့နိုင်ကျော်ညာစိန်ဘုစီကိုမျက်လုံးအကြည့်ရောက်သွားခဲ့ပါတယ်။ကိုယ်လွန်သူဥမျက်သူအသက်38နှစ်12ရက်12လ2012တွင်ကိုယ်လွန်သည်အဲ့ဒီနိုင်ကျော်ညာမှာတည်ဆုံးသွားသူရဲ့အမည်နာမကြောင့်သူ့ရဲ့နာမတင်းကလေးဖြစ်သွားပါတယ်စိတ်တွေလည်းလှုပ်ရှားသွားပါတယ်ချစ်ချင်းလည်းငင်မဲ့လှုပ်ရှားလာခဲ့တဲ့သွေးကြော်တွေကတုန်ဆိုင်သွားသလိုခံစားရခက်ပြီးအသက်ရှူတာမှားလာပါတယ်ကြည်စမ်းပါသိဆုံးသွားသူရဲ့မိကသူ့နောက်ဘက်နဲ့တစ်ထက်တည်းတူနေရတဲ့လားပြီးတော့အသက်ကလည်းတူတူဘာတွေဖြစ်ကုန်တာလဲဒီကိုရောက်ခါမှတူညီမှုတွေကြီးကြုံကြိုက်နေရတာသူ့မိစေ၃ယောက်နာမည်နဲ့ထိုလူစိန်၃ယောက်ရဲ့နာမည်ကလည်းတူပါတယ်အခုတခါသိဆုံးသွားသူရဲ့နာမည်နဲ့အသက်ရွယ်ပါသူနဲ့တူနေပြန်ပါတယ်မဟုတ်မှလွှဲအောင်အမယွန်းတစ်ခုခုတော့မလွှဲမသွေရှိနေပြီဆိုတာသိကြပါတယ်တိုက်ဆိုင်တူညီမှုတွေစုံစည်းကြုံကြိုက်နေရတာကြောင့်မြတ်သူဟာလက်ငင်းပြစုံပံမှာကြုံဆုံနေရတဲ့အခြေအနေတွေကိုသင်္ကာမကင်းဖြစ်လာပါတယ်မြတ်သူကမရေတရနဲ့အနောက်ဘက်ကိုသမင်လေးပြန်လှည့်ကြည့်ပြပါတယ်ဟင်အလွန်မင်းအာသင့်စရာကောင်းလွန်လာတဲ့မြင်ကွင်းတစ်ခုကိုတွေ့လဲရတာကြောင့်အာသင့်သွားခဲ့ပါတယ်ကိုမျက်စိအမြင်ကိုတော့မားနေလျော့သလားလို့ထင်မိပါတယ်။စိတ်အထင်နဲ့မြင်တွေ့ကြရတဲ့မြင်ကွင်းကိုမျက်စိပွက်ပြီးအကြင်ကြင်ပြန်ကြည့်မိပါတယ်။အင်မတန်မှအံ့ဩစရာကောင်းလိုက်တဲ့မြင်ကွင်း။ပြောမယုံကြုံဖို့မှသိရမယ့်ဖြစ်မျိုး။ကြည်စမ်းပါ။စောစောတုန်းကတီဆိုင်ကြီးထဲမှာလူတွေခန်းလုံးပြည့်ရှိနေတာ။ထိုင်ခုံလို့တော့မရှိသလောက်ဖြစ်ပါတယ်။သူတော်ထိုင်ခုံတနေရာစာရဖို့မနေ့ရှာကြံယူခဲ့ရတာ။အခုတော့စောစောတုန်းကတွေ့မြင်လိုက်ရတဲ့လူတွေအားလုံးယေရှုမိုးပြန်သွားသလိုကြက်ပြောင်ခေပြောင်ပျောက်သွားလိုက်ကြတာတယောက်မှတော့မကြံတော့ပါ။အောင်းအောင်စရာကောင်းလိုက်တာ။လောလောဆယ်ကြုံတွေ့လိုက်ရတဲ့မယုံနိုင်စရာဖြစ်ဖြစ်ကြောင်းမျက်သူရဲ့တကူလုံးဖြန့်ကနေဖြစ်သွားပြီ။စိတ်တည်မှွင့်ညင်းနေတော့ထားသွားခဲ့ပါတယ်။တကယ်တော့သူဟာမကောင်းစွာရဲ့လက်ဆောင်မှုတန်ကိုကောင်းကောင်းကြည့်ခံလိုက်ရပြီဖြစ်ကြောင်းသိရှိနားလည်လိုက်ပါတယ်။ဒါကြောင့်သူ့အနေနဲ့ဒီနေရာမှာကြာရှည်ရက်တွေပေါ်မတင်တော့ကြောင့်နားထင်လိုက်ပါတယ်။မြတ်သူလည်းကားစီကိုအမြန်ပြေးလာပြီးကားတကားကိုဖွင့်စက်မောင်းပြီးထွက်လာခဲ့ပါတယ်။
Say so, Honga, Mians and Lunada, Gali Bago, a sonti pin in Tawari. A don lang with Shadoma, Natuha, now Pego Matimata, the main lebian legend bibari. So Soronga, Biri Tainting Lemi, Luri Sigani, Eddie Nia Doiha, Bama Machida Dlo, Mian led to Zoo to see Mamashi, Mamma Meme Pinibari. Biele Pialai the Lube, Eddie Nia Doima, Pion Pionti, Sentinine Pico, Dimmy Niawari. Together, Kimara ma dream in the area is your cutting her, but Kuma shunting as yam shivala. Do an inne, di Kimaragani, and Yasun Totan and Bushijivari. Di do yon near Tanagani, and Yasun Totan and ma, do ye at the go, jump out and shun a map your body. Di lum hobu shuno, Kimara dore mati, a do yon inne, the way lay lips in the omama. Sumja chago talibi, gago semipia, mangla givari. Muga, a semipia shatun is a. Legale pimia tenda tekanese. Leka naigo, a metaman hojilado, se nai quebi, sangamne shinibabi. Majamido, satanai turo mapjabari. Shotee, go maidra nago shoteka, Muga inti witare lunia, then nata me tobi, gau handajin kalayawari. Satanawe. Bari pipia milam tiba. Sega duninga, gago, a shin shobi, to do nyana my shabile bari. The entire mandaga tabi pumpile bari. The yaga gana o labi kao gane bari. Ga dun miyane, mien du layare, tu du ye minaha. Duya du ripo, a dove stick don looks ya gognina of mema. Nyabe mielunga hope, na denga bibi jabja. Nakanga toni yare te, doga ba coni badide. Bido, nyabe babi and bomale, daya anadra to kuku jake the lumu. Tu yu yajiga, a tin tap ya bari. Say, don't look chocha sarine, don't so gayarim yet to her. To do me now, Jibby, she muttered in the pitabari. To do her, do that sister Mahoyella. Kimara ye Macon Suvari rega, Macon Suva Gonilla. The Rugo Jibby, then the Aguilla worry. Jima Maisui. Maisui yega, she would do miaro. Chong yeri shammy, the rachinia de Macono. Maisui yegane pitaluaro, the raju matijari. She molita. ตุ่ผัดตันยามะจองหาจีชะมีกาผัดตันตอยามะติดตาตระกาจูจ่าร่อเมสุบะล่ะเปิ้นแม่นางาเพียงจีข่องเลยจ่าตอร่อเมตุเตียงลุญะตุเย็นเนมาสุเนตอบาเรโอเบกโกกูไนเนตะชะตระมะชื่อออลาบะมะชื่อคะเหมียโอเบกโกผัดกูไนเนลั้นซุลุดีตะลั้นเมชื่อเดยอนเลนเฉ็ดตุยตะคาเลยเป็ดต้องตอตะลุบะจาซุอะคูจู่บาเซลุออมเลย ก้องซงก็รอไม่สวยจีก็นอกจ้องเปลี่ยนเลยบ่เปียปี้ดีตะญะ2ญะละเจ้ากูกันตะคันแค่มาวนพี่รอเต้นนี่แหละพี่รอมาดีตาถ่ายตาชื่อตัวรอมาขะเหมียวตั้วจินเนี่ยซิอุเสร็จพี่ตั้วบ่ออู้ล่ะอะตั้วไหนมาโทตุจั่นไปตะโลไล่หน่าจั่นต้องยอมแม่ชื่อบาเลยไอ้นี่โลไม่ลุกจินโลเลยไม่ย่ารอวะตูอโพลั้นซงไม่ยอมมีจั่วเป็ดตะราเป็ดตะราเนี่ยเย็นสั่นจุ้นตึ่นเนี่ยละหมดล่ะเอี้ยบ่ะเจซุบ่าเว้ย ဒီမှာတဲခုခံကဖေးနှောင်းမှာရှိလေဗျ။အော်မိတ်ဆွေကြီးသတိမထားမိလို့ဖြစ်ပါလိမ့်မယ်။ဒီကနေနောက်ကျောင်းပြန်သွားလို့တနိုင်လောက်ဆိုရင်ညာဘက်လမ်းဘေးမှာစိတ်ဓာတ်ဒုက္ခမြိုင်းဆိုတဲ့တဲခုခံတွေ့လိမ့်မယ်။အဲ့ဒီတဲခုခံမှာတင်းတော့စင်ပြနေနေဗျ။အေးဗျ။အခုလိုလမ်းညွှန်ပြီးလို့ကျေးဇူးပါပဲ။ခွင့်ပြုပါခင်ဗျ။ဒါနဲ့သူလေကောင်းအောင်ဖြေပြခြင်းပြန်လဲမောင်းလာခဲ့ပါတယ်။မျ
ခုထိတော့မတွေ့ရသေးပါ။ဘာပဲဖြစ်ဖြစ်တဲကုခန်းနဲ့ရှောင်းလို့ရတော့တခါတည်းချစ်ပြလက်ပြအနာယူပြလိုက်ဖို့ဆုံးဖြတ်ချက်ချလိုက်ပါတယ်။မုံမင်းကတော့အညိုကြည့်စွာနဲ့ဆက်လက်ရွတ်သွန်းနေစေဖြစ်ပါတယ်။တော်တော်ကြာကြာမောင်းမိတာနဲ့လက်မအောင်ကောင်းထွက်ပြီးလက်ပြတားနေတဲ့ဖြူဖြူရှိတ်လေးတစ်ရက်ကိုအမတ်မတင်တွေ့ရပါတယ်။လာပြန်ပြီးနောက်တစ်မျိုး။အဲ့ဒီဖြူဖြူရှိတ်လေးကသူကသွားမယ့်ဘက်ကိုနေရာပြောင်းပြီးရက်တက်လိုက်တဲ့အခါတဖန်လက်ပြပြီးတော့တားဆီးပြန်ပါတယ်။မျက်သူတတော်စိတ်နှောင့်ရှက်ဖြစ်သွားပါတယ်။ပြဿနာတော့ဒီတစ်ခါလုံးဝအဝန်မခံတော့ပါ။အကြဲကြဲမငိမ့်ပွဲမဖြစ်ခင်ဒီပြဿနာမဖြစ်ဖြစ်တဲ့နည်းနဲ့အရင်ဖြေရှင်းထားလိုက်တာကောင်းဆုံးဖြစ်မယ်လို့ထင်လိုက်ပါတယ်။ဒါကြောင့်မျက်သူဟာစိတ်ကိုတင်းလိုက်ပြီးကားရှင်ကိုမလျှော့ပဲအဲ့ဒီဖြူဖြူအရေးကိုတန်တန်မတ်မတ်ပဲကားကိုမောင်းဝင်လာခဲ့ပါတယ်။ကြည့်စမ်းအဲ့ဒီဖြူဖြူအရေးပန်ရှင်ဟာရက်လက်စနေရာကနေလုံးဝဖဲသွားခြင်းမရှိပဲရက်နေတဲ့နေရာမှာပဲရက်မြဲရက်နေလက်တာမြဲတားနေပါတယ်။
ဒီတော့လေနောက်ဆုံးလက်မြအရှုံးပေးရသူကညသူပဲဖြစ်ပါတယ်ညသူဟာကာပရီကိုဖိနှင်းချပြလိုက်ပါတယ်အရှိန်နဲ့ပြေးလာခဲ့တဲ့သူကလေးဟာပရိယုတ်ရဲ့စောင့်နေလိုက်တဲ့အခါကာဘင်ကတရတိုင်နဲ့ရှေ့ကိုဆွဲထွက်သွားပါတယ်ဒီတခါတော့ကာရှိကအရေးဖြူဖြူကိုတိုက်မိသွားပြီလို့သူစိတ်ထဲမှာတထင်ချာယူဆလိုက်ပြီးဖျားတားလိုက်မိပါတယ်ဒါပေမဲ့ကာဟာအဲ့ဒီအရေးဖြူဖြူကိုတိုက်မိခဲ့ခြင်းရှိပါ
ကျွန်တော်ကတော့ဒီနေ့ရှက်သွားတာကြောင့်ဖြစ်ပါတယ်။အန်အောင်စရာကောင်းလိုက်တာ။အဲ့ဒီဖြစ်ဖြစ်အရေးပိုင်ရှင်ကကားကိုပတ်ပြီးပြတင်းပေါနာရောက်လာပါတယ်။ဒီမှာရှင်ကျွန်မတို့ခိုင်းရောက်နေလို့ကားကြောင့်လိုက်ပြစီနော်။ဒီလိုချုံမလာပါတယ်မြို့သမီးကိုဒီလိုနေရာမြို့မှာတွေ့မြင်ရတဲ့အတွက်စိတ်ထဲမှာတမျိုးတမီဖြစ်သွားပါတယ်။လူသားစစ်စစ်မှာဟုတ်ရဲ့လား။ဘယ်လိုလဲရှင်။ဒီတိုင်းပဲည
ခွင့်ပြုမယ်မပြုဘူးရှာတော့ပြောဦးမှာပေါ့အာမင်းကဘယ်တော့သွားမှာမလို့ကောက်ကြုံလိုက်ကျင်တာလဲရှင်ကအခုဘယ်ကိုမောင်းမှာမလို့လဲငါသွားမှာမြိုင်တရအခုလမ်းမှာရေတွေတက်ပြီးလမ်းတွေပိတ်နေလို့အနောက်ကျောင်းကိုပြန်လှည့်လာတာဒါဖြင့်ရှင်ကအခုဘယ်ကိုသွားမှာလဲတညနညလောက်တဲခုလို့ရမယ်တဲခုကံကိုလိုက်ရှာနေတာဒါဆိုရင်အတော်ပဲကျမလည်းမြိုင်တရသွားမလို့ပါရှင်မလန်းကပိတ်နေပြီဆိုတော့ရင်တရာသွားလို့ပဲရတော့မလဲရှင်လိုပဲဒီတညနညတဲခုလို့ရမယ်တဲခုကံရှင်နဲ့တူတူလိုက်ခဲ့ရတော့မှာပေါ့မြတ်သူဘက်ကဘာမှစကားမစုပ်ခင်အမျိုးသမီးဟာကားတကဖွင့်ပြီးဆွေကနေဝင်ထိုင်ပါတယ်ပေကျင်ကထိုင်လိုက်တော့မှအမျိုးသမီးစီကတင်ပြတ်မွေးချိန်နဲ့အနက်တစ်မျိုးရှူရှိုက်မိပါတယ်ပန်းရက်နဲ့လိုလိုရေမွေးနဲ့လိုလိုတစ်မျိုးတော့တစ်မျိုးပါအဲ့လိုအနက်မျိုးသူတစ်ခါမှမရှူရှိုက်ခဲ့ဘူးပါအမျိုးသမီးရဲ့တကူလုံးဟာမိုးရေလေးဆူဆူရွှဲနေနေပါတယ်။သူဝတ်ထားတဲ့အင်ကြီးဖြူနဲ့ပေါင်မီရှိကလည်းရွှဲနေနေပါတယ်။မိုးရေတွေကြောင့်ပုံတန်အရှိထွားထွားအေးအေးနဲ့ရှင်အစုံတွေကထင်ထင်ကြီးတွေ့နေရပါတယ်။ထို့အမျိုးသမီးကသူမရဲ့ရွှေရင်အစုံရှိမှလက်နှဖက်နဲ့ရှက်လိုက်ပြီးရှက်ကိုရှက်ကန်းမှုရနဲ့ရွှေ့ပါတယ်။ကောင်းအောင်မောင်းတော့လေရွှေမလုံနေရလေ။အဲဒီတော့မှမြတ်သူဟာတပြင်းတစ်ချက်ချပြီးကောင်းအောင်မောင်းထွက်လာခဲ့ပါတယ်။မင်းဘလို့ဖြစ်ပြီးဒီလိုနေရာမျိုးရောက်လာရတာလဲကျမနေရစ်ရာမှာအလုတ်သွားလို့နေတာအလုတ်ရှင်နဲ့စကားများပြီးကျမထွက်လာခဲ့တာကားကြုံစည်းလာတာကားသမားမတူတရားလို့လို့သူ့လက်ကအလွတ်ယုံပြီးတော့ထွက်ပြေးလာခဲ့တာဒါဆိုမင်းရဲ့အလုတ်ကနိုင်ကလက်ဆိုပါတော့ရှင်အခုဖေဖေနဲ့မေမေတို့စီကိုပြန်မလို့ဖေဖေတို့ကမြိုင်တရားမှာနေကြတာလေဒါနဲ့ရှင်ရရောအေးငါတော့ငါ့မိနေမကောင်းလို့မြိုင်သားရောက်ချိန်မီသွားရမှာဒါဆိုရင်လမ်းကောင်းကောင်းကျုံတော့ပေါ့နော်လမ်းကျုံဖြစ်နေတာကြောင့်အမျိုးသမီးဟာတော်တော်ဝင်းသားတာပုံရောက်ပါတယ်အေးလမ်းကျုံတော့ကျုံတာပေါ့ကွာတဲမဲတဲကူကန်တစ်ခုခုတွေးပွားပို့ပြီးရေးကြည့်တယ်ပပူပါနဲ့ရှင်တွေ့မှာပါအော်ကျမနာမည်မှတ်ထားအောင်နော်ကျမနာမည်ကေတီထွေးတယ်တိတ်ပြီးရင်းနေတဲ့သူတွေကတော့အဖျားစွပ်ပြီးကေတီလို့ပဲခေါ်ကြတယ်ကေတီထွေးဆိုပါနာမနဲ့လူနဲ့လိုက်ပါတယ်ငါနာမည်လည်းမှတ်ထားပါမြတ်သူတဲ့ကိုမြတ်သူကလူခန့်လူချောကြီးတယောက်ပဲရှင်ရဲ့မိန်းမတော့ရှင်ကိုရမ်းချစ်မှာပဲနော်ဘာဖြစ်လို့ရည်ရလဲအော်မင်းပြောတာသဘောကျလို့ပါဘာများသဘောကျစရာရှိလို့လဲမင်းပြောသလိုငါမှရမ်းချစ်ရမယ်မိန်းမမပြောနဲ့မူးလို့ရှူဖို့ရည်စားတော့မရှိပါကေတီအားကေတီထွေးမျက်နှာကတီးသွားခဲ့ပါတယ်တို့နှစ်ယောက်အတော်ကြတဲ့အထိစကားမပြောဖြစ်ကြပါအတွေ့ကိုစီနဲ့နှုတ်ဆက်နေကြပါတယ်လမ်းဘေးတစ်လျှောက်မျက်စိကစားမိပေမယ့်တဲခုကန်တစ်ခုကိုမှမတွေ့ရပါဟိုလူတွေပြောလိုက်တာတော့ဒီနားမှာစိတ်တဒုက္ခမြိုင်တဲခုကန်ဆိုတာရှိတယ်တဲ့အခုထိလည်းဘာတဲခုကန်မှမတွေ့ပါလားရှင်ခုနကဘာပြောလိုက်တယ်ဟိုလူတွေဟုတ်လားမြတ်သူကကောင်းကျင်းပြပါတယ်ဟုတ်တယ်လေဘာဖြစ်လို့လဲဘာဖြစ်ရမှာလဲရှင်ဒီခင်မာရတစ်ခုလုံးမီးလောင်ပျက်စီးသွားတာကြာပြီရှင်။အဲ့လိုမီးလောင်ခံလိုက်ရလို့သိသွားတဲ့သူတွေလည်းများရဲ့ပဲ။လူဘိန်းစကားနဲ့ပြောရမယ်ရှင်တော့အစိမ့်တွေတည်သွားတဲ့သူတွေပေါ့။အဲ့ဒီအစိမ့်တွေတည်သွားတဲ့သူတွေဟာတရေတစီစက်တွေဖြစ်ပြီးဒီခင်မာရကိုဖျက်သွားကြတဲ့လူတိုင်းကိုနှီးမျိုးစုံနဲ့ချောက်လက်နေကြတာ။ဒါကြောင့်ဒီမှာလူတွေလည်းတယောက်မှမရှိကြတာ။ရှင်ပြောနေတဲ့ကုကန်ဆိုတော့ဝေးရော။ပြီးတော့ရှင်တွေးခဲ့တဲ့လူတွေဆိုလည်းလူစင်စစ်မဖြစ်နိုင်ဘူး။တရေလားကြက်လားတခုခုပဲမ
ညတူကကေတီထွေရဲ့မျက်နာကိုဆူဆူဆက်ဆက်ကြည့်ပါတယ်။ဒါဆိုမင်းကရောလူစင်စစ်မဟုတ်ရလား။အဲ့ဒီတော့ကေတီထွေဟာသူမရဲ့ဖူဖူအီအီရွှေရင်အစုံမို့တက်လာတဲ့အထိတဟဟဟရှိပါတယ်။ဇမတာရှင်တဲ့နေတယ်လို့တရေတို့ကြက်တို့ဆိုရင်ရှင်းဟိုဒီအကြောင်းရင်းပြတ်မှန်နေရော။အမှန်တိုင်းပြောပြီးရှင်းပြနေမလားရှင်။ကဲပါ။ဇမနဲ့ပတ်သက်ပြီးရှင်းရစိတ်ထဲမှာပတ်တန်တရားမှာထားမနေပါနဲ့။ ကောင်းတာနောက်ပြန်လှည့်ပြီးမောင်းလိုက်ပါ။ကျမရဲ့စိတ်အထင်ရေတက်တာတို့တရာကျူးတာတို့ရှိရလဲရှိမယ်မထင်ပါ။မြတ်သူဟာကေတီထွေပြောတဲ့အတိုင်းကာကိုမြင်သားရဖက်ကိုပြန်ပြီးလက်မောင်းလာခဲ့ပြန်ပါတယ်။ကေတီထွေခက်မှန်းထားတဲ့အတိုင်းဖြစ်ပါတယ်။လမ်းတစ်လျှောက်ရေပြည့်ရှန်နာတို့တရာကျူးတာတို့လုံးဝမတွေ့ရပါ။သူတို့ရဲ့လမ်းခီဟာအထင်ကမရှိပြောင်ပြူးနေပါတယ်။မြတ်သူကကေတီထွေကိုအထူးပဲကျေးဇ
ါတယ်အချိန်ကဘယ်လိုကုန်သွားတယ်မသိပါတဖြည်းဖြည်းနဲ့နည်းနည်းခင်းလေးယောက်ကတစားတစားတွှွင့်လာပါတယ်ခေမာရတော်ကြီးကိုကြော်လွန်လာတဲ့အခါလောကတစ်ခုလုံးလင်းထင်သွားသလိုခံစားလိုက်ရပါတယ်ဟာမနေ့တောင်လင်းသွားပြီလားငါဒီခေမာရတော်ဖြစ်လာတာတညတာတော့အချိန်ကုန်ခဲ့တာလားတယောက်ထဲတွေးနေငါဘေးကိုလှည့်ကြည့်မိပါတယ်ဟင်ကေတီထွေးကေတီထွေးမရှိတော့ပါလားအမှန်စင်စဲကေတီထွေးလည်းမရှိတော့ပါညသူတယောက်အင်မတန်မှကြိုချမ်းသွားခဲ့ပါတယ်ဘလို့ပဲဖြစ်နေပါစေခေမာရတော်ရဲမှာသူကြုံတွေးခဲ့ရတာတွေကိုတော့သူဘာတသက်ဘယ်တော့မှမိနိုင်တော့မှမဟုတ်ပါမနေ့လင်းအာယုံလည်းဝင်လာခဲ့ပြီမို့ညင်သားရကိုအ мян ရောက်ပြီးမိခင်ရဲ့တက်ကိုမိနိုင်ဖို့တွေ့ညသူတယောက်ကောင်းတာတရကျန်မောင်းထွက်လာခဲ့ပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကတော့ဇာယီဆရာတန်မြင့်ဦးရေးသားထားတဲ့ကျောင်းဆရာတည့်ရဲ့ဆိုတဲ့ဇာလံကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခါမှာတော့ပရိသတ်ကြီးတို့အတွက်ဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာလံကောင်းများစွာကိုတင်ဆက်ပေးတော်မလဲဆိုတာစောင့်မျှော်နှာစင်ပေးပါအောင်ရှင်နားဆင်အောင်ပေးခဲ့လို့အားလုံးကိုကျေးဇူးများတင်ပါတယ်ရှင်